နာဂတ်တက်မတော်ဟာမန္တန်ကြီးတရက်အဖြစ်လွတ်လပ်စွာရည်တည်ခွင့်ရတဲ့တက်မတော်ဖြစ်တဲ့လို့အာဏာရှင်ဟောင်းဥနေဝင်းရဲ့မြေဖြစ်သူကိုအေးနေဝင်းကပြောဆိုလိုက်ပါတယ်။ဒီသင်းကိုဇေယျချမ်းအေးကပေးပို့ထားပါတယ်ဗျာ။နာဂတ်တမရောဟာနိုင်ငံရဲ့မနိုင်ကြီး၃ရက်ဖြစ်တဲ့ဥလီပြူရီအုပ်ချုပ်ရေးတရားစီရင်ရေးမနိုင်ကြီးတွေလို့လွတ်လပ်စွာရည်တည်ခွင့်ရတဲ့နယ်လို့ပူချုပ်ကြီးနေဝင်ရဲ့မြေတော်ဆက်သူကိုရင်းနေဝင်ကပြောဆိုလိုက်တာပါ။မက်လာဆက်ရှင်ရည်ကပြုလုပ်ခဲ့တဲ့ DBB ဒီဘက်မှာသူကအခုလိုပြောဆိုခဲ့တာဖြစ်ပြီးတမရောဟာဆူရတရားရဲ့လက်အောက်ခံဖြစ်တဲ့မဲ့ပြည်သူလက်အောက်ခံသာဖြစ်တဲ့နယ်လို့လည်းသူကသုံးသပ်ပြောဆိုပါတယ်။တမရောနိုင်ငံရေးရရနေထုတ်ပြန်ချက်နိုင်ငံရေးရထုတ်ပြန်လို့ဆိုလို့ရှိရင်ဘယ်ပါတီဘယ်အဖွဲ့အစည်းရဲ့ဩဇာတမ်းမှာမဟုတ်ဘဲနဲ့လွတ်လပ်တဲ့အမျိုးသားရေးဌာနတွေကတူ National Institution ကိုရည်တည်လိုအပ်ပါတယ်ဆိုလိုတဲ့သဘောကကျွန်တော်တို့ဒီမှာရှိတဲ့မန္တန်ကြီး၃ရက်ရှိတယ်လို့တမရောဒီတရားသူကြီးတွေရည်တည်တယ်အစိုးရရဲ့ဩဇာလောင်းရိတ်ကနေကင်းကင်းနဲ့ပြည်သူကိုပဲသစ္စာပြုပြည်သူကိုတာဝန်ခံတဲ့အဖွဲ့အစည်းမျိုးဖြစ်ဖို့လိုအပ်ပါတယ်ကိုရင်းဝင်းရဲ့ပြောဆိုချက်နဲ့ပတ်သက်ပြီးတိုင်းသာလက်နက်ကိုင်ဖွဲ့စည်းပိုးလွတ်မြောက်ရေးတပ် PNLO ရဲ့ဗိုလ်မှူးကြီးခွန်ဥက္ကာကစိတ်ကူးရင်တသက်တာဖြစ်တယ်လို့သုံးသပ်ပါတယ်။တမတော်အစုဖွဲ့ကစတုထမန္တန်ပြစ်စမမန္တန်ဖြစ်ဖို့ကတော့ကျွန်တော်ထင်တယ်ဒီကစိတ်ကူးရင်တော့ဒါကတော့ကျွန်တော်တို့ဒီဖွံ့ဖြိုးတဲ့ဒီတိုင်းပြည်ကြီးမှာတော့မရှိပါဘူး။ရှိဖို့မလွယ်ဘူးပါလေ။နိုင်ငံရေးတကြွလှုပ်ရှားသူတူကတော့အနာဂတ်တမတော်ဟာပြည်သူ့တန်နားထောင်ပြီးပြည်သူ့ဩဇာအောက်မှာသာရှိတဲ့လို့အကြံပြုပါတယ်။ဥပဒေပြုရေးမှန်တိုင်းအုပ်ချုပ်ရေးမှန်တိုင်းတရားစီရင်ရေးမှန်တိုင်းအဲ့ဒီသုံးခုလုံးမှာတမတော်ဟာတာမန်ပြည်သူတွေနဲ့မတူတဲ့တရားခင်လို့ခွင့်ရှိရမယ်ဆိုတဲ့သဘောတဘာဝကိုတော့ကျွန်တော်လက်ခံနိုင်မှာမဟုတ်ပါဘူး။မြန်မာနိုင်ငံ1962ခုနှစ်ဗိုလ်ချုပ်ကြီးနေဝင်အာဏာသိမ်းပြီးကလေးက2010ခုနှစ်အထိနှစ်ပေါင်း50ကျော်ဆေးအုပ်ချုပ်ရေးလက်အောက်မှာနေထိုင်ခဲ့ရပြီးနိုင်ငံဟာအပတ်ပတ်မှာဆိုးရွားတဲ့အခြေအနေတွေနဲ့ရင်ဆိုင်ခဲ့ရပါတယ်။ကျွန်တော်ကဇီယာချန်ကြီးပါ။